okay the a chiko bi ပဋ္ဌာန်းအကြောင်းဒီကောင်းစရာလေးတွေဦးဇနုပ်တွေပါတော့အဲပြောလာခဲ့ကြတာဒီနေ့ပစ္စာဇာတပိစီရောက်ပြီပေါ့ပြီဟုတ်လားဒါပစ္စာဇာတပိစီမတော်ခင်ပဋ္ဌာန်းပစ္စည်းဥဒေတာပဋ္ဌာန်းပစ္စည်းအကျဉ်း၂၄ပစ္စည်းရဲ့အ ਨੇ က္ခလေးတွေဟုတ်လားအ ਨੇ က္ခလေးတွေရတာဗါတော့ဗျာဟေတုပစ္စယော Hey joba phit yue pisopan tia ro a amiet thaphoe chesu pyu do tia laka aramana pisayo ayon chao ba phit yue pisopan tia ro a taw moe chu ran thaphoe chesu pyu do tia laka adhipari pisayo aji an mo phit yue chesu pyu do tia laka အနန္ဒာန်ပစ္စယောအခြားမေ30ဤဖြစ်၍ဈေးဇူးပြုသောအတရား၎င်းတမန္တန်န္ဒရာပစ္စယောကောင်းစွာငါအခြားမေ30ဤဖြစ်၍ဈေးဇူးပြုသောတရား၎င်းတဟဇဒပစ္စယောအဒုဒကဝအဖြစ်၍ဈေးဇူးပြုတတ်သောတရား၎င်းအညမညာပစ္စယော အချင်းအချင်းအပြန်လှန်ဖြစ်၍ဂျေဇုပြုတ်တတ်သောတရား၎င်းနိဒေယပစ္စယောမိယာဖြစ်၍ဂျေဇုပြုတ်တတ်သောတရား၎င်းဥပ ಾನ ိဒေယပစ္စယောအာကြည့်သောမိယာဖြစ်၍ဂျေဇုပြုတ်တတ်သောတရား၎င်းပုရိဇာဒပစ္စယောရှင်း၌ဖြစ်နေ၍ యేసు పుట్ట တေ oh, oh, ာ်တရား၎င်းဟောဒီနေ့ဗါတော့ပေဇာဇာတပိစယောနောက်မှဖြစ်၍ యేసు పుట్ట တော်တရား၎င်းဟုတ်လားဗျာပေဇာဇာတနောက်မှဖြစ်၍ యేసు పుట్ట တော်တရား၎င်းဟော పు ရိဇာတ నే ပေဇာဇာတတော့ བྱ ောင်းပြန်ပေါ်ဒကာမိုက်တွေဟုတ်ပုလား ပုရိဇာဒာကရှေးနိုင်ဖြစ်နေ၍ဂျေဇုပိဋ္တတ်တဲ့တရားပိဇာဇာဒာကတော့နောက်မှဖြစ်၍ဂျေဇုပိဋ္တတ်တဲ့တရားပိဇာဇာဒပိဇာတပုတ်ဇာဒတပုတ်ပေါ့ဗျာတိဇာဟာလာအကျိုးပစ္ဆုတ်ပန်တရားဖြစ်ဖြစ်ဒီမှာနောက်ကာလ၌ဇာဒဖြစ်တော့ အပ္ပစီရအကြောင်းတရားဟုတ်လားအကျိုးတရားအကျိုးပစ္စုံပံတရားတွေဖြစ်ပြီးဒီမှာနောက်ကနေပြီးတော့ခြေဆုပြုတ်တတ်တဲ့ပစ္စည်းပေါ့ဒါအလုံးမတန်စမ်းကြဲတဲ့ဒါဥဒ္ဒရောမြတ်စွာဘုရားရဲ့တပ်မေညွတ်ညာတော်ကြီးမှထင်ရှားတာဟုတ်ဗျာဟုတ်လားဗျာဒါတပ်မေညွတ်ညာတော်ကြီးမှထင်ရှားလို့တပ်မေညွတ်ညာတော်ကြီးနဲ့အတိရှိပြီးတော့ဥဒ္ဒရောဘာတော့ဟောဖို့ညွန်ကြားခဲ့တာလေဟုတ်လားဗျာ ဥဒရောလောကမှာတော့ဖြိုးဖြစ်စဉ်ရတော့အကျောင်းတရားကရှေ့အကျိုးတရားကနောက်ဟုတ်ဘူးလားဗျာအကျောင်းကဟာရှေ့ဟေအကျိုးကနောက်အကျောင်းကောင်းမှအကျိုးကောင်းတယ်ဟာဟုတ်ဘူးလားဗျာအကျောင်းမကောင်းရင်တော့ဘာလို့အကျိုးလည်းမကောင်းဘူးဒါကြောင့်အကျောင်းကရှေ့အကျိုးကနောက်ဆိုတာတော့ဥဒရောလောက ထုံလန်းစင်လာအတိုင်းပေါ်ဗျာဟုတ်လားဒါပစ်ဇာဇာတပစ္စည်းကျတော့မဟုတ်တော့ဘူးအကျိုးဝရှေးအเจ้าကຫນေါးပြောင်းပြန်ဖြစ်နေပြီဟုတ်ပုလားဗျာပစ်ဇာဇာတပစ္စည်းကျတော့အကျိုးကရှေးအเจ้าကຫນေါးဒါကြောင့်အကျိုးကရှေးအเจ้าကຫນေါးဆိုတာဟာလေဆိုတော့မြတ်စွာဘုရားရတ္တပိညတ်ညံတော်ကြီးมาပဲထင်ရှားပြီးတော့ လေလို့မလို့ပေါ့ဟုတ်လားဒါဖေကမိတ်นาအကျိုးပစ္စုံဗန်တရားတွေရရှေ့ာဖြစ်နေဘီအကျောင်းတရားတွေကနောက်မှာဖြစ်တယ်ပေါ့အကျိုးပစ္စုံဗန်တရားတွေကရှေ့ာဖြစ်နေပြီးတော့အကျောင်းပစ္စည်းတရားတွေကနောက်ကဖြစ်တယ်ပေါ့ဩဘယ်လိုနေရာဘယ်လိုဌာနမျိုးမှာတော့ဆိုတော့ဦးဇနောတရားနာပြေတာပေါန့်သူတော်ကောင်းတို့သူတွေဦးဇနောသီရိအဲ့အတ္တံဓမ္မဖြစ်နေတဲ့တရားတွေပါဗျ အလေးနှလုံးသွင်းပေါ့ဟုတ်လားဗျာအာငါတို့တဏ္ဍာမဖြစ်နေတဲ့တရားဒီဟေးအကျိုးအရှိအကြောင်းကနောက်ဖြစ်တဲ့ဒီပစ္ဆဇာတပစ္စည်းတရားဒီဟေးဒါကိုမြတ်စွာဘုရားဟောဖို့ညွှန်ကြားတာဟာလို့နှလုံးသွင်းရမှာပေါ့ဗျာဟုတ်လားဗျာဒါကြောင့်ပစ္ဆဇာတပစ္စည်းယောတိဟုတ်လားပစ္ဇာဇာတစိတ္တစေတ္တိကဓမ္မ ဘုရေဇာတ္တအိမတဂ ாய တ္တာပိဇာဇာတာပိစိဏပိစေယောပါဠိလေးကတော့ဒီချောင်းเน่ပဲဗျာဟုတ်ဘူးလားအာမိတ်တော်ခင်ဗျာရပါတယ်စွကြည့်လိုက်စမ်းပိဇာဇာတာပိစေယောဒီပေဇာဇာတာ စေတသိတိကဓမ္မမိုက်ဖွင့်လေအာပါဠိလေးတစ်ကြောင်းနဲ့ရတော့ဟုတ်လားပေဇာဇာဒပစ္စယောတိပေဇာဇာဒစေတသိတိကဓမ္မပုရိဇာတ္တအိမတ္တကာယတ္တအေဇာဇာတ္တပစ္စေဒပစ္စယောပေဇာဇာတ္တပစ္စေယောတိပစ္ဇာဇာတ္တပစ္စေဟုတိက ပဇာနှောင်း၌ဇာတာဖြစ်ကုန်သောစိတ်တစေတ္တိကစိတ်စေတ္တိဖြစ်ကုန်သောဓမ္မပင်ဇဝဂရဘုံ၌အရူပဝိဘက်လေးကိုကြံသောစိတ်၈၅ခုစေတ္တိတွေးပညာသာပစ္စည်းတရားတို့သည်ဩပစ္စည်းတရားဖြစ်တဲ့ဟောဥဒ္စရဖြင့်နံတရားတွေ အဲ့ဒါဗန်နန်တရားရီတော့ဟောအာルဘာဝိဘလေးကူကျင်းနဲ့ဟာစိတ်တခုရော90ရေက၄ဗားကျင်းလိုက်တဲ့အခါကျတော့60နဲ့5ဗားပေါ်ပြဟုတ်ပလားဗျာတကယ်မလိုပါတော့ အားရပဝီဝလေးကုကျန်တော်စိတ်85ခုစေတရေဒွေပညာတပစ္စည်းတရားတို့သည်ปุเรปิสิเตยาဖြစ်ဒီมานอกนานนอกกาล၌ฌาตตังกาဖြစ်တော့อิมัตตะอีโตระโบจิตောกายัตตะเอกะสากายะทวิสากายะตรีสากายะสตุสากายะอาอ๋อปิสุปันติยาเบကะတော့อุจโนတွေပါလုံးဗျာ ဧဇဇกายာဒွိဇกายာတိဇกายာသတုဇกายာအာဒါလေးတွေမှတ်ထားပေါ့ဟုတ်လားဗျာပိဇ္ဇဇတပိဇိနာပိဇ္ဇဇတပိဇ္ဇာတတ္တိပြင်ပိဇ္ဇယဥပ္ပာရကောဤသို့ပြုသည်ဟောတိဖြစ်ဤဟောဗြဟ္မာဇုံအနေနဲ့ဦးဇုံတွေပြောတော့ဟဲ့စိတ်တ္တခြေတိကဓမ္မ ပါပိဇ yeah. ာစတာပိစျေ yeah. ာတိပိဇာစတာစိတ်တ္တစေတิกာဓမ္မဟောစိတ်စေတသိက်တို့တော့ပြောနေကြအတန်းစိတ်တစ်ခုယုတ်90စေတသိက်ဓွေပညာတာဟုတ်ပြီလားဗျာဓမ္မကြီးတော့ဟွာတိတယ်ဓမ္မကြီးတော့ကြည်ကြည်လိုင်းစိတ်တစ်ခုယုတ်90လားစိတ်ကတစ်ခုယုတ်က90လားဓမ္မကြီးဟုတ်ပါဗျာဟမ် ကမမှာမွင်သောလကလ။ခစကသင််နောထာရှစကိုပါဟုတ်လတထမရ်ရေတ်စမာလာအာကသိုစဟစစရှပါကမောာသောမာစေန်စ်လေပါရူပါစစားပါအတပါထာစစန်ပါလုကိုသာစေအြင်းရှ်ပ။ ເຮີ້ເລີມໄມ້ເຊເຊຕືກືເຮົາໂກເຊຢຽດລະອະເມຍໂຕວ່າມາຢ່າມາດົມໄມ້ດອຍໂຕວ່າມາຢ່າມາໂຕວ່າວ່າລົງເຊເຊຕິດປາກເກັ່ງຕົງໃບເລົາຈີຖ້າລະເຮົາລະອະຕາອະບິດາມາອະບິດາມາແຕກຖ້າລະສໍວ່າລົງບ ્યા เออดะเรยย่ามาโหล่ปะทานสรดปูย่ามาเปาะだจังเอดิมาบ่าต้องย่ายุคโกมะผิดสีเดอรูปวิเวกลิกูจิ๋นล่ะ89เดกะ4บาจิ๋นไล่ด85บาคุณน่ะเลยပြောดุโหล่เอดิเตย่าริย่าบ่าผิดโหล่ปินสะวอการะบุณไนเตะดะกะไมรุ่ยเปบุงนอง ပင်ဇဝောကာရဘုံဟောလားစတုဝောကာရဘုံဧကဝောကာရဘုံလို့အဲဥသေတို ए, ့စာပေမှာပြောတဲ့ပုံရမိုက်လို့ရေဟောလားရမအောင်ကစာပြောမယ်ဆိုရင်တော့ဘာတော့ဧကဝောကာရဘုံခန္ဓာတပတ်တာရှိတဲ့ဘုံအကာယေကတေဘေသူဝါယေချောဟောလားကာယေချာကာကောယေရတ် ဘု <ELL> <S <S ံဧကဝကရာဘုံခန္ဓာတဘာတာရှိတဲ့ဘုံခန္ဓာတဘာတာရှိတဲ့ဘုံဒါကိုအတ္တိညတဘုံလို့ခေါ်တယ်အတ္တိညတဘုံဟာလာအအတ္တိညတဆိုတဲ့အတိုင်းပဲဘာတို့ဗျာနံခန္ဓာ၄မရှိဘူးယုတ်ခန္ဓာကြီးပဲရှိတယ်နံခန္ဓာ၄ပါးမရှိပဲနဲ့ဘာတို့ တဒေါဉ်ကြီးလိုပါဒီကမာကြီးတို့ရဲ့ရုပ်ခန္ဓာတဘာတာရှိတယ်ဒါကိုအတ္တိညတ္တဘုံပါဠိလိုကျတော့အေကဝေါကာရဘုံမြစ်တော်ခွင့်ပြောကြည့်အေကဝေါကာရဘုံခန္ဓာတဘာတာရှိတဲ့ဘုံအတ္တိညတ္တဘုံသုံးခု เออโหดแต้ต eh, right ่อไล่ตา Now สดุวะการะบงสดุวะการะบงขันธา4ပါရှိတဲ့ဘုံခန္ဓာ4ပါရှိတဲ့ဘုံဒါကြတော့อรูปဘုံပေါ့ဒီကမ ాయి တို့ရယ်อรูปဘုံ အာမရှိဘူးရူပအရုပ်ခန္ဓာမရှိဘူးဆိုတော့နံခန္ဓာတသက်သက်သာရှိတဲ့ဘုံအရူပဘုံသဒုဝောဂာရဘုံခန္ဓာ၄ပါးရှိတဲ့ဘုံအရူပဘုံအဲဒါကမိုက်တော့ကြီးကြီးလိုက် အဲဟိုဒီကမိုင်အဲတက်တာတက်တဲ့သ <anything> <hel ì> ာရှိတယ်အဲဟိုဒီကမိုင်နာခံနာပဲရှိတယ်ဟုတ်လားနောက်ပင်စဝောကာရဘုံပင်စဝောကာရဘုံခန္ဓာ၅ပါးရှိတဲ့ဘုံခန္ဓာ၅ပါးရှိတဲ့ဘုံ นาน5บาရှိတဲ o, k k é, ့ဘုံတွေရတော့ဦးဇနုပ်တွေပါတော့26ဘုံပေါ့ဗျာဟုတ်လားရေးကြည်မယ်ဆိုရင်ဟောဦးဇနုပ်ဟုတ်လားအဲအဘယ်၄ဘုံဟုတ်လားလူဘုံนับပြီး6ဌာထာကိုဘာလို့ขอร้องဆိုတော့กาม7ဘုံလို့ขอတယ်တကယ်မိုက်တွေဟုတ်လား အပဲလေးဘောင်အရတိပါတယ်ငရေတလိမ့်ဆန်ပြိတ်တာအတူတကဲဟုတ်ပလားဗျာလူဘုံလူဘုံပြည်တော်နတ်ပြီ6ဌာအဲနတ်ပြရလာတဲ့ဒကာမကြီးတွေဆိုတော့ဒကာမထိုဤတွင်ရေးကြည့်လိုက်စာဒကာမကြီးနတ်ပြီ6ဌာစတုမာရ်အဲစတုမာရ်စတုမာရ်ပြည်တော်ဘာတော့ อามจันะอลิสุรมาเรตาวะเด็งทายามะทุฏ huh ิดาทุฏิดาပြီးတော့ဟုတ်เเละနေมานะရติနောက်ဆုံးပိတ်အဲဟုတ်เเละဒါဘာတော်တကမာยีณัฏ္တိ ඡ ောက်ထအပဲလေး봉เย လူဘု bon ံရဲငါးဘုံနတ်ပြည်၆ထပ် गे ဆ oh, uh, uh, ိုတ so ေ de, ာ ba, ala, bon ့ဘလောက်တော့အဆက်တဘုံဒါကိုကာမဆက်တဘုံလို့ခေါ်တယ်ဘာလို့ခေါ်တော့ကာမဆက်တဘုံဟောနောက်ဥစနုတွေခုနပြောတယ်ဟာလာအဒကမကြီးခုနအဒိုကြီးကြီးラインဆိုလိုက်တယ်အရူပဟာလာ၄ဘုံကပြီးသွားပြီ အရူပလေးပုံပြီးတဲ့အခါကျတော့နောက်ဒဂမ ాయి ဒဂဝင်းဆိုလိုက်တဲ့အတ္တညတတဲ့ဘုံအားလည်းပြီးသွားပြီ။ဒါကြောင့်မလို့အတ္တညတကျင်းဟုတ်လားအရူပ55ဘုံအတ္တညတကျင်းရူပ55ဘုံဒါကြောင့်55ဘုံရဲ့ဂုဏက စေတဘုံရဲပေါင်းလိုက်တော့ဒီကမိုက်တို့ဘလောက်တုံးအဲ့နေဆက်ချဘုံဒါပင်စားဝေကာရာ26ဘုံဒါကြောင့်ပင်စားဝေကာရာခန္ဓာ၅ပါးရှိတဲ့ဘုံဟောလာအဲရေးမယ်ဆိုရင်ကာမစက်တဘုံအတ္တိညတချင်းရူပ5ဘုံပေါင်း နေဆက်၆ဘုံသမ How ိုင်းဒွေရင်ပြောတာတယ်မလားစ조사ပါဘူးအဲပြောကြည်အပြင်းစားပါဠိလိုလေးအရင်ပြောဘုံဟုတ်တယ်ဟုတ်ဟုတ်ဟုတ်တယ် 6ဌာအတိညာတချင်းအရူပါစ9ပုံပေါင်း26ပေါ့ဓာတ်ပါပဲဟုတ်ပလားအဲဒါဒါဟာဦးဇနုပ်တွေပြောတော့ညာအဲဒီပစ္စဇ္ဇတပစ္စည်းမာเอกဝဂารဘုံสตุวဂารဘုံ ပင်စားဝဂารဘုံဟုတ်လားဗျာအဲတကယ်ပင်စားဝဂารဘုံဆိုတော့ဒီခန္ဓာ၅ပါးရရှိတဲ့ဘုံကိုပဲအဲဒီမှာပြောရမှာပစ္စာဇာတပစ္စည်းမှာအကျုံးဝင်တာကတော့ခန္ဓာ၅ပါးရှိတဲ့ဘုံဟုတ်လားရတဲ့ဘုံဆိုတော့ဘာတော့အဂုဏကမ7ဘုံရဲ့အတ္တညတ်ကျင်းတဲ့ရူပ15ဘုံဒီ16ဘုံ ติปิณสาวการะ26บทเอริปินสาวการะ26บทมาฮอดียะได้ปิสิบ่หละเอดีเตยะที่อยากบาดฮอเอริยะล่ะดิเอ่อปินสาวการะ26บทไนอรูปาวิเบลีกูเจนดอเศษ85กูเสด็จดွေปัญญาตาปิสิเตยะโรดีฮอ ဒီဒီပစ္စည်းတရားတွေဒီပစ္စည်းတရားတွေကနေပြတော့ဘာတော့ဣပတဤဒုရဘောရှိသောကာယတဤကဇာကာယဒွိဇာကာယတိဇာကာယသတုဇာကာယအာဟောဤကဇာကာယဟောလားဤကဇာကာယဤကတိဟောလားဇာကဖြစ်တာ အကြောင်းတစ်ပါးအကြောင်းဖြစ်တဲ့ကာယဟုတ်လားဗျာအကြောင်းတစ်ပါးအကြောင်းဖြစ်တဲ့ကာယအော်ဦးဇနောယုတ်ခန္ဓာကိုကြီးကိုအကြောင်းတရား၄ပါးပဒကမယူတယ်အကြောင်းတရား၄ပါးနဲ့ဒုဟုတ်လားအလေးပါးကြောင်းဖြစ်ပေါ်လာကြတယ်ဒါလည်းသိပြီးတာဒကမိုက်တို့တွေကံစေဥရအဟာရဟုတ်လားဒကမိုက်တို့ရဲ့ เออดาอุดรเมมาร์เนี่ยก็เอ่อตีณีดาเวหละเอเซนไตดอลลาร์เดเดกเลดตุยอเนเนราสาตุยอเนเนติติจาจาจาดอเอ่อไอ้หลูกั่นเซยอูรุอาหาระหลูหรออับโดโลเมยอ่ะดอหละกั่นหละอูรุเซยอาหาระหลูอ่ะเดี๋ยวซูว่านะครับหรออุดรเมมาร์เนี่ย อ่าลงก็รอโซณีจ์อันไตบ่อเปียหุล่ะยุบผิดจองเตย4บาเฮกั่นไสอุรุอาหารกั่นจองผิดเตยยุบดิผิดเตยเฮอ๋อไสจองผิดเตยยุบดิอุรุจองผิดเตยยุบดิอาหารจองผิดเตยยุบดิซุบพี่รออุสนุฤทธิ์บาเนาะ4บาบ่อตะมายฤทธิ์เฮ้หุบล่ะเอไอ้นี่มาเอกะซะกายะหออ่าติติ အေကြဇာကယဟလာဖြစ်ပေါ်ရတဲ့ဟလာတဘောဝပြိတန်ဒီနေရပြိတန်ဒီဝီဒီလေးဦးဇနုပ်တွေကအရင်ဆုံးဆင်ရတယ်ပေါ့ဗျာဟောဒဂမိုက်တို့တွေဦးဇနုပ်တို့အားလုံးဒီ26ပုံမှာပင်ဇဘဂက္ခရာ26ပုံမှာပြိတန်ဒီနေပြီပြိတန်ဒီဝီဒီအနေနဲ့ကျတော့ဘလိုပြောတော့ပြိတန်ဒီဟောပဝေ5ချက်6ချက်မနောဒောရဝဇန် သေ so, ာคนในเจดาปริต e ันติวิถีเส้นเล่บ่เอดาปริตันติปร e ิตันติมาปฐมゾอนเนอ่าปริตันติปริตันติป oh ีเเดนาวล่ะဘ oh ု ey, ံ15เจ16เจအဲတခါလေ oh း15เจဖြစ်တယ oh ်တခါလေး16เจဖြစ်တယ်ပေါ့ဒါကြောင့်ပထမဘုံဒုတိယဘုံတတိယဘုံသတ္တဘုံပဉ္စမဘုံညာနေပြီးတော့ဟောဒါ15เจ16เจ กปฐมบวนดิโลเล่เปลาะถ่าบ่ดําไมรุเยเอ้อล่ะปีละน้อมโนดอรวิซัน6ขุนเจ๋ยดิรู้ละเดดาวิธิอเนเนซึมปะดาเปาะดาจาดิปริปรีตันดิเล่มาวุเวหรออุปถีเบนอภิติเป่เป็ดดวาบิปรีตันดิปีละน้อกะบวนปฐมบวนมาแล အူဘတီပင်ဟာလာဖြစ်ဒီပြက်ပြက်ပြတ်သွားပြီတဘောပေါ့လားပရိတန်ဒီဘဝင်း5ချက်6ချက်မနောဒွာရဝဇန်ဇော9ချက်ဒါပရိတန်ဒီဝီထိလို့ခေါ်တယ်ပေါ့ဟာလာပရိတန်ဒီဘဝင်း5ချက်6ချက်မနောဒွာရဝဇန်ဇော9ချက်

အဲ prayer, our our ့ဖြစ်ဒီပြက်ပြက်သွားပြီပြိတ္တန်ဒီပြက်သွားရင်ဘာလာတော့ဘဝင်းပထမဘုံရင်ပထမဘုံရင် ਆ လေဥပတိပင်အဲ့ပြက်သွားပြီဒုတိယဘုံရင်တတိယဘုံရင်ဣအရတွေလေဥပတိပင်ဥပတိပင် ਨੇ 55ကျဲ66ကျဲပြက်သွားပြီနောက်မနောတရဝေဇန်မနောတရဝေဇန်ကလေဥပတိပင် ပြည့်ディပြက်ပြက်သွားပြီနောက်ဇော9ကြိမ်ပထမဇောမှာလဲဥပတိပင်ပြည့်သွားပြီဒုတိယဇောအဲအဲ့ဒီလို့သွားတာဒီမှာတော့ဥズノတွေပြိတန်ဒီအဲ့နဲ့ပထမဘဝင်လောက်လေး net ရတယ်ဟာအဲ့ဒီမှာဥズノတွေဘာတော့ပထမဆုံးကန့်ကြောင်ဖြစ်တဲ့ရုပ်တွေဖြစ်တော့မယ်ပေါ့ကန့်ကြောင်ဖြစ်တဲ့ရုပ်ဟာ အလာအေဇေဝံပြေတံတိမူပဒါယကာမသမုဋ္ဌာနာအဥဒ္ဓေဘိဓမ္မာထဲမှာလေအဲဒါလေးဒါလေးကြက်ထားလိုက်ရင်ကိုပဲရတယ်ဟဲ့လားအေဇေဝံပြေတံတိမူပဒါယကာမသမုဋ္ဌာနာအေဇေဝံဤဆိုခဲ့ပြီးတော်နည်းဖြင့်ပြေတံတိပြေတံတိအေစိတ်ကိုဥပဒါယအစပြု၍ ကမသမုဋ္ဌာနာကံကြောင့်ဖြစ်သောရုပ်တို့သည်ဘဝတံတေဖြစ်ကုန်၏။ဟောအတ္တပရိတ္တံတေဥပမကမဇယုတ်ဖြစ်တယ်။ဟဟလာပရိတ္တံတေပရိတ္တံတေမဥပတိဘေအဒီပရိတ္တံတေဥပအဥပအခိုက်မှာကမဇယုတ်ဖြစ်တာ အ <c oughs> ောင်းအစရကောင်းတယ်ဟုတ်လားပရိသင်္ဒီရဲ့ဥပအခိုက်မှာကမ္မဇယုတ်တွေဖြစ်တယ်ပေါ့ဟုတ်လားဒီကမ္မဇယုတ်ကလဲဥဒ္ဓနောကာယဓာတ္တကဘာဝဓာတ္တကဝိတ္ထုဓာတ္တကဆိုပြီးတော့ဟာလားကမ္မဇယုတ်၃မျိုးပေါ့ဗျာအဲတော့မလို့ကမ္မဇယုတ်ဖြစ်တာဟာပရိသင်္ဒီရဲ့ဥပပဲလို့ဟာလားနားလည်ပြီးတော့ဗါတော့ เอ้สีเสยดามาริยะปริตันดิอุบะเปภิเถกัมมะสาปริตันดิอุบะเปภิเถกัมมะสาเอ้เบด็อกเกวนกัมมะสายุคဟောလာกัมมะสายุคဒီเบถีมาภิเถตรงဆိုတာကိုเอဆောင်းပုတ်လေးဆိုလိုက် အဲအတိပ္ပယာဘာလို့အမေကြီးညဦးဘအခိုက်မှာကမဇယုတ်တွေဖြစ်တယ်ကမဇယုတ်တွေဖြစ်တယ်ဟုတ်လားကံကြောင်ဖြစ်တဲ့ယုတ်ဟုတ်လားယုတ်ယုတ်ဖြစ်ပုံအနေနဲ့ကံစိတ်ဥဒ္ဒဟာရအဲယုတ်ဖြစ်ကြောင်၄ပါးမှာပထမဆုံး ကန့်ကြောင်ဖြစ်တဲ့ยุคဒီဟာปริตันติเยឧបတ်အခိုက်မှာဖြစ်တယ်ဟုတ်ဘုလားဩကန့်ကြောင်간စိတ်ဥรุอาหารလို့ဦးဇနောမြန်မာတွေကပြောပြီးမြဲကန့်ကြောင်ဖြစ်တဲ့ยุคပြီးတာเนี่ยဟလာအဲစိတ်จောင်ဖြစ်တဲ့ยุคကစิติဇာยุคဖြစ်တယ်လို့မထင်ねဥธุဇာยุคအရင်ဖြစ်တာကမဇာยุคပြီးတဲ့နောက်ဥธุဇာยุคဖြစ်တာ မေတ္တခဝင်းပါတယ်တော့ဥဒူဇာယုတ်ဖြစ်တာဥဒူတော့မြန်မာတွေကတော့ဘလိုလဲတော့ကံစိတ်ဥရာဟာလို့ပြောတယ်လေတေဂရံအဘိဓမ္မာတဘောကြတော့ကံဥဒူစေအဟာရတဘောပေါ့လား ဧကဥရစေအဟာရဟောကံကြေ ah ha, ာင့်ဖြစ်တ no. ဲ့ရုပ်ပြီးသွားပြီ။နော်။စေကြောင့်အဥရကြောင့်ဖြစ်တဲ့ရုပ oh ်တရားပဲဖ e ြစ်တော oh ့ထိတိကာလ e မူပါဒယဥရဒသမုဌာန oh ာထိတိကာလ e ံပရိတ္တံဒ oh ီစေ ठी ကာလကိုဟောပရိတ္တံဒီစေကလေးရဲ့ ठी ကာလဟောပရိတ္တံဒီ ဟုတ်လားပဝင်း25ချက်6ချက်မနောဒ ్వర ဝေဇန်ဇော9ချက်ဟောဒီပြိတ္တန်၄လေးမှာပဲပါတော့ဥပတိပင်ဟုတ်ပုလားဥပအခိုက်မှာကမဇယုတ်ဖြစ်တယ်ဟော ठी ခณะမှာဥဒုဇာယုတ်ဖြစ်တယ်တဲ့အံဩစရာညာလိုက်တာဟုတ်လားဖြစ်တီပြတ်ဆိုတဲ့နေရာလေးတီဆိုတဲ့နေရာလေးမှာပါတော့ ဥဒူဇာယုတ်ဖြစ်တာတဘောပေါက်လားဥပ္ပခိုင်မာကမဇယုတ်ဖြစ်တယ် ठी ठी ခณะမှာဘာရောဥဒူဇာယုတ်ဖြစ်တယ်ဟောဒါကြောင့်မလို့ဟလာပရိတန်ဒီ ठी နိုင်ပေဖြစ်လေဥဒူဇာပရိတန်ဒီ ठी နိုင်ပေ လေဥဒုဇာဟပိဒံနေစေယတိဟလာအခိုက်မှာဥဒုဇာယုတ်တွေဖြစ်ပါတယ်အဲဒကမကြီးဒိုကြီးအတွန်လက်အတိတ်တန်တဲ့ဟဲ့အတိတ်ပဲဘယ်လိုလုံးဒကမကြီး เออဟုတ်เเละปริตันติเยล่ะอุบัติပင်ဆိုတဲ့အဲ၃ခုธรรมทีขณะလေးမှာอุทุสายุคဖြစ်တယ်ဟုတ်ပြီဒါဆိုရင်กรรม za ยุคอุทุสายุคနောက်เสฏิ za ยุคอ๋เสฏิ za ยุคจ้ะတော့ดุติยาเสฏฐมุปาทายะเสฏฐะตมุฏฐานาเด้ดุติยาเสฏฐะ ပထမဘဝင်းစိတ်ကိုឧបဒါယအစပြု၍စိတ္တဓမ္မုဋ္ဌာနာစိတ်ကြောင့်ဖြစ်သောရုပ်တို့သည်ပဝတ္တန်တိဖြစ်ကုန်၏။ဟော။ပထမဘဝင်းယေឧបခဏနာမကုဒ္ဒပိတ္တန်တိဘဝင်း၅ကြဲ၆ကြဲမနောဒရဝေဇံဇော၇ကြဲ။ဟောဘဝင်း၅ကြဲ၆ကြဲမှာပထမဘဝင်း ဒီပထမဘုံရဲ့ဥပအခိုက်မှာစိတ်တစားယုတ်ဖြစ်တယ်ဒီပထမဘုံလေးอ่ะလည်းဥပတိပင်ပြည့်သွားมาပဲဟုတ်ป่ะล่ะเอะဒီဥปทิပင်ပြည့်ไม่ပြည့်กันนี้มาบ่าเนาะเอ่อปฐมบวนရဲ့ဥပအခိုက်မှာစိတ်တစားယုတ်ဖြစ်တာอ๋อ้อเซียนเนาะだจ้องปฐมบวนเกอุบะเบ้ Piele se deza Bat ma bonge oba beele se deza e ma to di dila e de le wao. เออโหแดดิกะมายีဒါဆိုရင်ရုပ်ဖြစ်ကြောင်တရားလေးပါးတည်းကအစဉ်တိုင်းဆိုရင်ပြောပါဦးကမ္မဇကမ္မဇယောဘုဒ္ဓဇယယောအဘိစိတ်ဇယောဟောနောက်ဆုံးပဲဘာရောဒิกะมายีအာအဟာရအဟာရတော आ, आ ့ဦးဇနောမိခင်ဝမ်းကြိုက်တိုက်တယ်မှာပါတော ए, ့ဗျာအဲခုနှစ်ရဲ့နဲ့၁၂ရက်ကြာဟလာ မိင္းက္ဟာစားလိုက်တဲ့အစာအဟာရေပြာနံတဲ့အခါပေါ့ဟုတ်လားအဲဒါဟာအဟာရဇယုတ္တိဖြစ်တယ်တဲ့ဗျဒါကြောင့်ဩဇာယုတ္ دوی ေပြာနံပေဖြစ်လီအဟာရဇဩဇာယုတ္ دوی ေပြာနံပေဖြစ်လီအဟာရဇ

သလိုက်တဲ့အစာအာဟာရဩဇာတွေပြတ်နက်တဲ့အချိန်မှအာဟာရဇယုတ်တွေဖြစ်တယ်ဟုတ်ပလားအဲဒါဆိုရင်ဥသေတို့တွေဘာတော့အဲဥသေစိုးနေပြောနေကြတာတော့ကံစိတ်ဥရအာဟာရဟိယုတ်ဖြစ်ကြောင်းတရား၄ပါဟုတ်လားအဲဒေဂရအဘိဓမ္မာတဘောမှာတော့ဘာတော့ကံဥရစိတ်အာဟာဟာဆိုတာလေးနားလည်လိုက်ဟုတ်လား now usunno de ah hala egazagaya hala ho varon egawokara satuwokara pinsawokara di ni byaw la ga da patama song anine egawokara so da the document ba byaw da daw shida bon be bon no me yi adanyada bo now sattu wogara ba phit dong sidapong ba bong byo da dong arubale bong kho bon na song pe udo piyan sa wogara khana sidapong ba bong no mi oh piyan sa wogara la 96 bong la kama ga ba na bong dong setable အတ္တ oh. ah ိညတ no ်ကျင့်ရူပကအာမချောင်းနဲ့လေအတ္တိညတ်ကျင့်လိုက်ပြီလေနှုတ်လိုက်ပြီအတ္တိညတ်ကုနာဆိုးပြီးပြီလေအတ္တိညတ်ကျင့်ရူပ15ပုံလေးမိ15နဲ့17နဲ့ပေါင်းမှဘာတော့ အဲ့နေဆက်ကြဒီနေ့ပြောကြတာဟုတ်ဘူးလားအဲဒါဆိုရင်ဒီနေ့တော့ဒီလောက်ပဲထားပေါ့ဟလာရှုပ်သွားလိမ့်မယ်ဟုတ်လားအဲအဲဒါပစ္ဆာဇတ္တအနေနဲ့လေးပါတော့အဲဖရာရဲ့တပိညုဒ္ဒညံတို့ကြီးကလောဘတံအာဟောစရာကောင်းတာပဲဆိုတာဦးဇ ुन တွေပါတော့များအဲဒီပစ္ဆာဇတ္တပစ္စည်းမှာဖရာကပါတော့ဟောထားတာတကယ်အာဟောစရာပါဟုတ်လားအဲဒီတော့ဒီနေ့ဦးဇ ुन တွေပါတော့ အဲပြာရတပြိညာညံတော်ကြီးကိုဥခိုက်ပြီးဒီနေပြူတဲ့ကောင်းမှုကုသကံစင်နာတွေကြောင့်ဆင်းရဲခတ်တင်ကင်းကြတဲ့နေဘံရပါလိုနေဘံယောက်သောအကြောင်းအထောက်ပံ့ဖြစ်ပါစေနေဘံယောက်သောဖြစ်တဲ့သတိပဋ္ဌာန်မဂ်ဉာဏ်ရှစ်တန်ဉာဏ်မှန်တရားတို့ကိုလည်းကြင်ကြံကြိုးကိုပွားများအထုနိုင်ရပါလိုကုန်ဤပွားများအထုနိုင်သည့်အတိုင်းပဲအပေမိဇာဝေမိဇာအပေမိတ္တံမိလျံတန်တရာမိတ္တံမိလျံကပြည်တိုင်းခြုံငင်လို့နေဘံ၏တန်တိလက္ခဏာ ဣဇုတေရတအနိမိတာပြစ္စောပဋ္ဌံလို့ဆိုရက်ကိလေသာဝောကံမဝိပါကဘောဝတ္တရာ3ပါးညေရဖြစ်တဲ့နိဗ္ဗာန်ဆိုရက်ပန်းနိုင်ကိုလံကိုင်းနိုင်ကြမြို့တော်ကောင်းများဖြစ်ကြပါစေ